ကျွန်တော်ကကျွန်တော်လီဘရာဗျာအဲ့လိုဆေးလပိုင်းမွေးရလို့ဆိုတော့ဇိုဒီယက်ဆိုင်နေကြည့်ရုံနဲ့လူတွေရှိလာတာမသိဘူးလီဘရာတွေကအတိုင်းပဲအဲ့လိုကောင်မလေးတွေခွဲလိုက်ရင်အဲ့လီဘရာကောင်တွေတွေခွဲသွားတာပဲမြန်မာဆိုတော့ဟိုမရောက်တည်မြန်သူတို့ကလီဘရာတွေကချစ်တတ်တယ်ဒါပေမဲ့လူတိုင်းကိုချစ်တာတယောက်တစ်ယောက်ချစ်တတ်မှာအဲ့လိုမျိုးပေါ့နော်ဆိုတော့ကျွန်တော်ဘွားမှာလည်းအဲ့လိုမျိုးအဓိကတော့ကွာကောင်းကျင်တာအလူတိုင်းဘောကို nice station တော့အဲကိုကိုကမနေပြန်တင်ထားရတယ်မဟုတ်ရင်ရာအများကြီးဖြစ်သွားပါမယ်သဘောကောင်းကောင်းနေတင်းချုပ်တာမကောင်းဘူးလေပါရခံမှာဒီထဲမှာကျွန်တော်ကကျွန်တော်ရဲ့ခါယိုကျိုးနေပုံပေါ်တော့တခုကပါလဲဆိုတော့ကျွန်တော်ပွေတဲ့ခိုင်တာပေါ့နော်ဒီထဲမှာတော့ကောင်မလေးလည်းကြိုက်တယ်အချောင်းတက်ခဲ့တဲ့အချောင်းကောင်မလေးလည်းကြိုက်တယ်အဲ့လိုဆော်နိုဝေကြားထဲမှာပြာများတယ်တော်မော်ဆိုတဲ့ခိုင်တာနဲ့တိုးဆောင်လာတယ်အရှိမလည်းအဲ့လိုကျွန်တော်ကိုခေါ်လိုက်တိုင်းအမြဲတမ်းအဲ့လို play boy လို့အဲ့လိုမျိုးအဲ့လိုမျိုးနေရာခေါ်ကြတာများတယ်ဟုတ်ဟဲ့ဟို serious မရှိတဲ့ပုံစံမျိုးပေါ့နော်ကျွန်တော်ဆိုလည်း serious တိတ်မရှိဘူးပါမလေးဟိုကိုယ့်ရဲ့အိမ်ဝေးတိတ်ဆန်လေးတွေရဲ့အမေဖေလောက်ပဲ serious ပြတာကျွန်တော်ကိစ္စက serious မဖြစ်ဘူးအပြင်မှာတော့မဟုတ်ပါဘူးကိုကပဲခံကစားခံနေရကျွန်တော်ကအတိုက်ရွယ်နဲ့ပဲဆိုင်တယ်သူများနဲ့လိုက်မနိုင်တော့ကိုအတိုက်ရွယ်မှာဒီရွယ်မှာဒီရုံနဲ့လိုက်တဲ့ character ဆိုဒီရုံနဲ့ခိုက်တဲ့ character ပေါ့နော်အသက်ကြီးသွားတော့ဟိုဆို30ကျော်ပြီဆိုရင်35လောက်ကျရင်တော့တစ်ထပ် character တစ်ခုပေါ့နည်းတူတူညီနေတဲ့အဲ့တော့ကိုရဲ့ social media တုံးတဲ့ပုံစံတွေဖေးအပြင်ကလောကလူတွေဆက်ဆက်တဲ့ပုံစံတွေအားဆက်နည်းလေးเออเอทโตตวนท่าเลยอ่ะเนเนติดๆใหญ่เนี่ยเอเอซะซีหนีไล่ตาปูมาเอ้ามาเว้ยยกชินคอยได้ดูว่าแล้วดิโลမျိုးคาแรคเตอร์เนี่ยเมมมาสรแล้วไอ้โหลอุ้งซิงมายอกดอมมาชิชินนี่เปียงน่ะတော့မဟုတ်ဘူးไอ้โหลโหยงจีก็ฟรีควเอนซีสวยแท้มาเลยจนเราแท้มาผิวหิ้งสวยคาแรคเตอร์มาเลยอะไตแมเอกอมมาเลยเนี่ยเดียวโหไอ้โหลอีจีอีจีวะเลบอยเนี่ยတော့မဟုတ်ဘူးวะไอ้โหลမျိုးပြာများတဲ့ခါပေါ့เนาะဟိုလိုကြီးပွေရှုပ်နေရတော့မဟုတ်ဘူးเนาะပြင်မာဝနေအောင်ကြောက်ပြာများရချင်းရှိခဲ့တာကျွန်တော်ကကျွန်တော်လီဘရာဗျာအဲ့လိုဆေးလပိုင်းမွေးရလို့ဆိုတော့ဇိုဒီယက်ဆိုင်နေကြည့်ရုံနဲ့လူတွေရှိလာတော့မသိဘူးလီဘရာတွေကအတိုင်းပဲအဲ့လိုကောင်မလေးတွေခွဲလိုက်ရင်အဲ့လီဘရာကောင်တွေတွေခွဲသွားတာပဲမြန်မာဆိုတော့ဟိုမရောက်တည်မြန်သူတို့ကလီဘရာတွေကချစ်တတ်တယ်ဒါပေမဲ့လူတိုင်းကိုချစ်တာတယောက်တစ်ယောက်ချစ်တယ်မှာအဲ့လိုမျိုးပေါ့နော်ဆိုတော့ကျွန်တော်ဘွားမှာလည်းအဲ့လိုမျိုးအဓိကတော့ကွာကောင်းကျင်တာလူတိုင်းဘောကို nice station တော့ကိုကိုကမနေပြန်တင်ထားရတယ်မဟုတ်ရင်ရာအများကြီးဖြစ်သွားပါမယ်တဘောကောင်းကောင်းနေတိတ်ချုပ်တာမကောင်းဘူးပိုင်ခံမှာငယ်ရီအားစားလို့ခေါ်ရတဲ့အထီးပေါ့မင်းတွေတိတိပြီးတော့အဲအဲဘောမှာပဲตายရနေရညာတွေကုန်ကျင်းထားတာညာညာတွေကုန်ကျင်းထားအဲ့လိုလည်းမဟုတ်ပါဘူးခစ်ခစ်ကလားအဲ့လိုကုန်ကျစရိတ်ကမနေဘူးလေနော်တယောက်တယောက်တွေတော့မနေရုံးကန်နေရဆိုရာအများကြီးမထားနိုင်အပြိုင်တော့မထားပါဘူးအပြိုင်ထားရင်အခုပိုက်ခံမှာအင်တာဗျူးဖြစ်ရင်တယောက်ပြီးမှတယောက်ပေါ့ကျွန်တော်ဒီငါရောက်တော့ထားခွေဟုတ်အဲစိတ်လည်းမကစားပါဘူးအဲအာနာတက်တာအာနာတက်တာအာနာရင်အာနာအင်းမတို့ချိုးဟာရဆိုကျွန်တော်အဲ့လိုအာနာပြီးတော့ဟိုလူဆိုလည်းမဖြစ်ချင်ဘူးလေမဖြစ်ချင်တော့ဒီတိုင်းပဲကြာကြာတယောက်ပြီးတားရမယ်ဆိုရင်စိတ်နဲ့အဲ့လိုဆက်တွဲနေတဲ့အချိန်လေးရှိဖို့ရတယ်။ဒါမဲ့လည်းဆိုရှယ်မီဒီယာကိုမာယောက်ကြလေးတွေအချိန်ကြာကြီးများတွဲပြီးတော့မှဖျက်တယ်ဆိုရင်လည်းပြဿနာဖြစ်မှာဆိုတော့နောက်ပိုင်းကျတော့ကိုအရင်ကြီးစိတ်မပါနေဘူး။တဘောလုံးကြီးရထားလို့ဆိုမတွဲတော့။ငါ6လကြာတော့ပုံမှန်လင်းပြောလိုက်တယ်။ဘာလို့ကိုမချစ်တဲ့ဟာကိုအဲ့လိုတတလုံးအဆင်မပြေဘူးဆိုတဲ့ဟာကိုပြောပြလိုက်မှာပဲ။နောက်မှောင်းရင်အချိန်ကြာရင်လည်းကြာတဲ့လျောက်ဖျက်ရခက်မယ်ပါညာနဲ့အဲ့လိုမျိုးဆိုတော့ဒရုတ်ဘက်ကလည်းငဲနေတယ်ပုံမှန်လင်းမယ်။ကျွန်တော်တော့တခုဆိုတစ်ထည့်ပြောတစ်ထည့်ချင်းရှိတယ်။ကျွန်တော်ငါဆက်တော်လို့ဆင်ပြေတော့ဆိုလူတယောက်အတန်းတောင်းတော့တွေးကြရတော့ဘယ်လိုမျိုးအပြုတ်တွဲမယ်လို့ရွေခဲတာတော့မဟုတ်ဘူးဒါပေမဲ့ဟိုကျွန်တော်ကြောင့် perspective မတူတာရယ်အမြင်မတူတာရယ်ရှိတာတော့ကျွန်တော်ကြောင့်လည်းဝါရသမားဗျာဟိုခံယူချက်နဲ့လို့ကိုဟောက်အချစ်ကိုဦးစားပေးရတယ်မဟုတ်ဘူးကိုရဲ့ခံယူချက်ဟိုအနေနဲ့ထင်မရဘူးဆိုတော့နည်းနည်း serious တိုက်ဆိုတော့အပုံဝင်လေးမပြောလိုက်ဘူးဗျာဟိုကနားလည်ပြီးပါဟောနားမလည်ပြီးလို့လည်းမရမှာမရလူရောမချစ်တော့ဆိုဘာမှတော့လုပ်လို့မရဘူးအာနာချစ်မိအောင်အဲ့ဘက်မှာတော့မဟုတ်ဘူးအားတော့အာနာတယ်ဒါပေမဲ့ဟိုလူမျိုးကြီးတော့တွားပြီးတော့မချစ်လိုက်ဘူးလေဟိုထိတ်တိုက်တွေ့ရင်တော့ကိုးစားပေါ့နော်ကိုးဘက်ကနေပြီးတော့ကိုးကိုးသွားလို့ဒါလည်းကောင်းမှကိုးလက်ချက်ကြီးတွေကမှရွှေးပြီးတွေ့တာလားများသောအားဖြင့်တော့အချိန်အချင်းခါပြေးလိုက်တဲ့လူကတွေ့လိုက်တာပိုများတယ်ကိုကလည်းဒီကူတကကြီးအဲ့လို try ပြီးတော့ရှာလာနေတယ်ဟုတ်ဟိုလူမျိုးလေအချိန်အချင်းခါပြေးလိုက်လို့ဒါမှလည်းအော်သူနဲ့ကိုနဲ့ type 2လို့တွေ့ရတာပိုများတော့ပေါ့နော်ဒီကူတကကြီးစားထားမယ်ဆိုပြီးတော့ဟိုရှာလာတော့မရှိဘူး